ဒီကနေ့ကတော့အင်္ဂါကိုကျွန်တော်ပြန်ပြီးပရိုဒက်ရှင်လေးတစ်ခုနဲ့ကြိုက်ဖို့ရှိပါတယ်ဆိုတော့ဒီနေ့ကတော့အင်္ဂါကိုကျွန်တော်ပြုစားပြီးကြိုက်မှာပါဟုတ်ကဲ့ပါဒါပြပါလေးကြတယ်ခုတော့ပရိုဒက်ရှင်ကိုလေးတစ်ခုနဲ့ကြိုက်ဖို့ရှိပါတယ်ဆိုတော့ဒီနေ့ကတော့အင်္ဂါကိုကျွန်တော်ပြုစားပြီးကြိုက်မှာပါဟုတ်ကဲ့ပါ